ကျွန်တော်သူ့ကိုခွင့်တောင်းတယ်တနေ့လောက်တွေ့ကြမှာလေစာလေးပြန်လာတယ်ဒီကတနေ့နဲ့နေမနဲ့9 နာရီသစ္စာဆောင်နောက်ဖက်ပောက်ကလာဆောင်မှာဘယ်သူမှမတွေ့ခင်တက်ကတူတွေကထွက်ကြမယ်ရှက်လို့ရတယ်ကျွန်တော်အဲ့ဒီမနေ့က3 နာရီရေထချိုးနေပါအေးမိသေးရင်လည်းသေပါသေးတော့4 နာရီစင်သင်ဖြစ်ပြီသွားပြီ4 နာရီကိုသစ္စာဆောင်နောက်ဘက်ကပေါက်ရောက်ပုတ်ခုံလေးထိုင်ကဘာဦးလူတို့နေနဲ့လာကိုမျောတာတဲ့ကြီးကျယ်ပါလေချက်သူကိုမျော9 နာရီတိထွက်လာတယ်ဟိုးလာလိုက်တာကြည်နူးလိုက်တာနှမ်းကြည့်လာပြီကိုစီလာတာပဲသူကတော့ကျွန်တော်လုံးဝမကြည့်ပါသူ့လမ်းသူကြည့်လာနေတယ်မကြည့်ချင်နေပါစေလာနေပြီးရောကျွန်တော်လည်းမထပါငုတ်တုတ်ကလေးထိုင်နေကျွန်တော်နားရောက်ပြီးစောင့်နေတာကြာပြီလားမေးပါသူနဲ့မပတ်သက်တယ်လို့ပါပဲကျွန်တော်ရှိတဲ့ရောက်ပြီးမရက်ဘူးဆက်သွားတယ်သွားပေါ့ကျွန်တော်သိတာပဲကျွန်တော်မတတ်ထားပြီသူဘေးနာလိုက်ပခုံးချင်းမထိရပါဘူးမထိဖို့မလိုပါဘူးမထိချင်နေပါစေဘေးချင်းရှင်သွားနေကောင်းလိုက်ကြည်မှုအချစ်ဆိုတာအဲ့ဒါနူးညက်တဲ့အိမ်မှုထိမှမဟုတ်ဘူးဘေးချင်းရှင်သွားညနေတစင်းစောကြီးရောက်ညလဲပေါ်တက်ဘယ်သူမှမတွေ့သေးဘူးကျွန်တော်တို့ညလဲပေါ်ရောက်သူဟိုဘက်ခုံထိုင်ကျွန်တော်လူလဲလောက်ပြီးသူခုံသွားမထိုင်ပါဘူးသူနဲ့မျက်နှာချင်းဆိုင်ခုံထိုင်သူရှက်တတ်တယ်လေနားလေပြီးညလဲတစင်းနဲ့စီးနေရမှာတော့ဘာလို့သေးဘူးတခုံနဲ့မထိုင်ရလည်းကိစ္စမရှိသူကျွန်တော်ဘာမှလည်းမပြောပါကျွန်တော်လည်းဘာမှမပြောပါကျွန်တော်တို့ညောက်ကဘာတွေမှမသိပါဘူးငင်းလဲသမားကြီးကိုပြောတယ်ဘုရားကြီးနောက်မဟုတ်ဘူးမငင်းလဲသမားကငင်းကိုစကြိုးဆက်ရတဲ့သေရပြားနှစ်ပြားကိုစုံဆောင်ဆွဲပြီးရိုက်လိုက်ပြောင်းငင်းမလေးကပြေးခွက်ကဘာပေါ်မှာအသားရဆုံးဂီတပဲ pop music ပဲတာယာလိုက်တာငင်းလဲသမားကကြာပုတ်ကိုဝိတ်ရမ်းပြီးတော့မြင်းကိုရွှမ်းနဲ့မောင်းကျွန်တော်နှမ်းကြည့်ကဘာပေါ်မှာအလှဆုံးအကတော့တိတ်လာတာပဲဒီကြာပုတ်ရမ်းနေကျွန်တော်မျက်စိထဲမှာကုန်းလာဓမ္မပင်နဲ့နေလာလေကလေးတိုက်နေတာအေး